ညပြတရားတွေအတိအချိန်မရွေးတိုက်ပွဲတွေဖြစ်ပွားလာနိုင်တဲ့အတွက်စည်ရည်တည်ရှိဖို့နဲ့လုံခြုံရေးအတွက်ကြိုတင်ပြင်ဆင်ထားကြဖို့ကချင်လူလည်ရေအဖွဲ့ကန်အိုရဲ့တည်နေပြန်ကြရေးတာဝန်ခံကချင်ပြည်သူတွေကိုတတိပေးပြောဆိုလိုက်ပါတယ်ဒီလိုလိုထုတ်ဒီလဲအရင်နှစ်သက်ပိုပြီးမှဘလို့ပြောမှာလဲစည်ရည်အခြေအနေကိုစောင့်ကြည့်ဖို့စည်ရည်နဲ့ပတ်သက်တဲ့ဒီတရင်တွေကိုနားဆင်ဖို့တော့သူမလို့
กูว่าด้วยลุงชงยี่นี่เลยตั้งไหนซูมจนสิ้นเดือนจะดูลูกท้าบัวรอดูไม่รู้จะนอนเปียวลูกอะไรสุนันท์นัสตงเอเนี่ยก็พลามิถินตราชิสกาวซีเอลงชงยีตัสกังโกกัจฉันลุลัยตัมรอแกยีก็เวียนไต่ไข่เคบินาเนี่ยอนามาไต่ปวยริผิดปวาลานายเนเฉนีริจองปีตูริอเนเนสะยีตะดิเนลงชงยีอตวจูตินเปียนเซนทาพุပြောဆိုလိုက်ချင်းဖြစ်ပါတယ်အခုချိန်မှာတော့မြန်မာနိုင်ငံတနင်္ဂနွေလုံးမှာဒီကြည်အာနာချင်းဖြုတ်ချရေးနဲ့ပတ်သက်လို့ဒေါ်လာရေးလို့မဲ့တဲ့အချိန်ကာလဖြစ်ပါတယ်တော်တော့အချင်းပြည်နယ်မှာရမကပါဘူးဟိုမြို့ကြီးကြီးပြကြီးကြီးရန်ကုန်မလေးနေပြည်တော်ကအစပြည်သူလူထုတွေလည်းအဲဒီဒီအာဏာချင်းဖြုတ်ချရေးမှာဒေါ်လာငွေလုံးနေတဲ့အချိန်ကာလဖြစ်နေတယ်ဆိုတော့တိုက်ပွဲကြီးကတော့ကျွန်တော်တို့ KA မပြနေလဲတခြားအဖွဲ့အစည်းတွေ PDF တို့တခြားအဖွဲ့အစည်းတွေများရှိတာပေါ့အဲအဲ့ဒါနဲ့တိုက်ပွဲပြည်ပြမတိုက်ပွဲကြီးလည်းဖြစ်တတ်တာပေါ့လက်ရှိမှာတိုင်းနယ်ပြည်နယ်ဒေသအသီးသီးရှိမြို့တော်တော်များများနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေထိမ့်ချုပ်ထားတဲ့ဒေသတွေမှာစစ်ကောင်စီတပ်တွေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအကြားတိုက်ပွဲတွေဖြစ်ပွားနေပြီးအမျိုးရင်းညို့ရဲ့အစိုးရ NUG ကဖွဲ့စည်းထားတဲ့ပြည်သူ့ကာကွယ်ရေးတပ် PDF တပ်တွေနဲ့လည်းစစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေဖြစ်ပွားနေပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလ3ရက်နေ့မှာစစ်တပ်ကအာဏာသိမ်းပြီးနောက်နိုင်ငံအနှံ့တိုက်ပွဲတွေဆက်တိုက်ဆူသလိုဖြစ်ပွားလာခဲ့ပြီးတိုက်ပွဲတွေဟာတိုင်းရင်းသားပြည်နယ်တွေမှာရှိတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေထိမ့်ချုပ်တဲ့ဒေသတွေမှာတင်မကပဲတိုင်းဒေသအသီးသီးရှိမြို့ကြီးပြကြီးတွေမှာပါဆက်တိုက်ဆူသလိုဖြစ်ပွားလာတဲ့အတွက်ပြည်သူတွေအနေနဲ့စိတ်ရည်တည်ရှိကြဖို့လုံခြုံရေးအတွက်ကြိုးတင်ပြင်ဆင်မှုတွေကိုပြုလုပ်ထားကြဖို့လိုအပ်တယ်လို့ KNO KNA ကပြောဆိုပါတယ်